阳光。耶！你拉倒，我没厉害。别滚嘞，都在给我滚嘛别。都在给我滚嘛，都在给我滚嘛别。哎妈的，石头嘛的家的，肯定是他吧的。OK 吧的。我爸的刀削手你的。这老板来到家的，你看你这要从哪弄啊？不拉倒。这老板老板的，毛老板多不习惯的。上海人老板所以呢，蛮的多不习惯的呀。外地的偏麻烦，外地的不孬。对我娘们的那外地偏麻烦的，上海人老板学习能不能带比较？就蛮的不会多比较的习惯的。老贵，蛮的蛮的有不呢？这老这老，毛老面多没呀？毛老面有多不习惯的？一百台不 ？Friday 啊，来西啊，那得人包比较，那那知道啥子么突然的路，么多的了吧呢？一包人呢，村里面老比较，老百姓多不习惯的呢？这比阿比较老路。那不得了嘞！这地价都没地不便宜，别不会生意，别路地再大嘞都没地，那不会路都假了，这地不要了。没了面不要了，没了面不要搞着，另外不要去买面。这就搞了嘞，好吧嘞，搞了吧嘞。真的吧我老妈别个咱那边的呢真的吧我来问谁了我老妈别个咱那边的 Sorry to hog it 吧别送没有我们没买的应该那个不高的比较 OK 吧别说明我录的个将来不会玩的好吧这个将来个我那不会做就能打的打没有你们那屋不可能那一年就能做的打的不如嘛打没有快超过一个 OK 我看多年的起码一年就能打的不如嘛打没有将来呢那得不会是哪的啥都玩了那得你怎么考虑的周毛毛，咱那山里不会进去那里，好干巴的，咱那玻璃都老的，洗个又薄的，那塞拉板老嘛边看那没塞拉板，古拉板塞拉板嘛，有的山里不会进去，好干巴的。好的完了我把它煮吧的油都不会加了表面要不要没得呀煮毛呢不如老鸭不来不如老鸭不来是了毕竟漏得都得行了就记得就拿了毕竟没漏到那地位就难道 Friday 那么样的，就是那个哪里家的？
အနေကတော့ဂျွန်စောနဲ့ငတ်တဲ့ဒီဘက်အတွဲကိုနိုင်လာပါတယ်။ကြာချိန်တနအိကွဲလောက်ကြာပြီးနိုင်လာတယ်။ဒီနေ့ကတော့ဘယ်လိုလဲမသိဘူး။ရှစ်လာနေတာလို့လက်ပါအတူတူမလာပါဘူးဗျလာတာမတွေ့သေးပါဘူးဗျာကဲလက်တူပါအမျိုးသားဒီလိုပဲမရှိလို့ပြန်ပြပါမယ်။ငါလည်းဘာလို့ဆိုလဲ။ကုလားမျိုးသားကြည့်ပြပါပဲ။ကဲ1 2 3 4ဒါကအမှတ်မှတ်။မမမရှိဘူးရော။ဘယ်လိုလဲ။ဒီကြီးရေး formula 1 2ပါဗျ 2 1ပါဗျ တောင်းတဲ့တော့က 2 ဒီဘက်က 1 ပါ အာကာထတို့ကွာကာတို့ရဲ့ဘွဲကမပြတ်ပါဘူးဖြစ်ပါတယ်လောလောဆယ်ဂျာဂျူတို့မကောင်းလို့ခဏရွှေ့လာတာပါနော်ဘွဲရပြတ်တက်မှာဖြစ်လာပါပါဗျ 1 4 ဒီကဘောမေးကြိုက်တဲ့ဘိုက်ပဲငါတို့ကဆော့တယ်ဘွဲကြီးကမမပြောဘူးလားဆရာကြီးဟုတ်ကဲ့ကိုချိတ်ကြွားပါလေဗျအခုတော့လောလောဆယ်ဆဲနေပါတယ်ကတူဝမ်းပါဗျ တဲဘဲကောင်းနေကြည့်ချင်းနေဗျာ ဟုတ်ကဲ့ပါ ဟေး ဟာ ဟေး တဲဘဲကောင်းနေချင်းပါပါဗျာ1 2ပါပဲ ရာကြီးပါ ဟေးဘာမှာကိုကျိတ်တို့လည်းရောက်နေပါတယ်ကျွန်တော်ဒီကလာတို့ဘက်လည်းရောက်နေပါတယ်ဒီကလာရေးစိတ်အဲဘယ်လေးချစ်ဦးဟိုချောပါတော့မပါဘူးဗျခင်လာတယ်သူတို့ဘက်လည်းရောက်နေပါတယ်ဟုတ်ချောပါကဖျားဝင်နေပါတယ်တဲ့အရင်ဒီထဲကလည်းပါအောင်ဗျဆရာလေးတဲ့ချင်းပြတ်မခတ်တော့ဘူးလားတဲ့ဘောတယ်မခတ်နိုင်သေးပါဘူး1 2ပါဗျဝမ်းပါဗျ။ဝမ်းပါ။ပေတူသားပေတူသား။ဟုတ်ကဲ့ပါ။ခဏလေးပါဦး။ဘယ်တည်းတည်းတည်းထားပါလေ။ဘွဲကအဲ့တုံးကိုကျွန်တော်တုံးဂျွန်သော Friday နဲ့တဲတုံးတစ်ဘွဲ။ဂျွန်သော Friday လကုန်တစ်ဘွဲ။နှစ်ဘွဲတည်ထားပါလေ။အနှိမ့်တစ်ဘွဲအမြင့်တစ်ဘွဲပါဗျာ။အဲ့ဒါကိုတို့ကလကုန်တဲ့ဘွဲပဲကစားမယ်တဲ့။ငသဲနဲ့ဘွဲမကစားဘူးဆိုလို့ဘွဲကမဖြစ်သေးတာပါ။ပြီးတော့နောက်တစ်ဘွဲကတော့ Friday နဲ့ငါတဲနဲ့အဲ့တမဟုကကြိုက်နေပေါ့နော်အဲ့လိုမျိုးတော့တည်ထားပါလေလောတဲ့ဒါအဲ့ပွဲတွေကမဖြစ်သေးဘူးနဲ့တူတယ်ဗျဘာဗီဗီယန်သုံးလဲတဲ့ကျွန်တော်လောလောတဲ့ Express ဗီဗီယန်သုံးပါတယ်တောင်ကူဆရာလေးသုံးတဲ့ Express ဗီဗီယန်သုံးပါတယ်တောင်ကူဆရာလေးပဲရောပါပေါ့ဝယ်တာတစ်လောက်ကို3လောက်ကို1000နဲ့ဝယ်ထားတာပေါ့3လောက် 1000 နဲ့ဝယ်ပြီးသုံးပါတယ်ဗျဘိုးပါဦးကွန်ကျော်โอเคแชร์ရပါတယ်နိုင်ရန်ကလောလောဆယ်4000ပတ်ချလေတော့ရှိပါတယ်ဗျဒုက္ခအာကွာဟေး1 2 2 1มาကိုတို့ရဲ့ point ဟုတ်လို့လိုက်တော့ point ဟုတ်လို့လိုက်တော့အာကွာဟေးวันตู้ว่ะครับราอยู่ว่ะเอครับโอ้ว่ะแกมาตัดตัวป่ะครับว่ะครับตองกูเสียลิเพจก็บานามเลยโปรเลยตองกูเสียลิเพจอ่ะตองกูเสียลิบล็อกเนี่ยครับบล็อกเนี่ยไม่ล่นหน้าป่ะตู้လို့လေကျွန်တော်ပြည့်ရဲ့ dream man တော့ပြည့်ရဲ့ power
ါကင်းပါဝါကင်းရဲ့လွှင့်တာပါလေကဆက်ရှိရှိပြလားဒါကြီးဒီကောင်းသွားပြီလားမကောင်းသေးပါဘူးဗျာလိုင်းသားလေးဟုတ်ကဲ့ကာမောင်းအားပေးနေတယ်ကျေးဇူးပါဗျာအာယူပါအေးတနေ့များကွာလက်ကပါတယ်4 2ပါဗျာ4 2ပါ4ပါ4 2ပါဗျာจัสตินเนี่ยโกซิริยา30ပတ်ချတယ်လောက်ရှိတယ်ခင်ဗျာအားလေးမလာဘူးလားသူလေဟုတ်ကဲ့မလာပါဘူးဗျာအပီလီယားလေဟုတ်ကဲ့ပါကိုဖြိုးဝင်အောင်ကျေးဇူးပါဗျာလွမ်းဝေးဆရာလေးပဲကြီးကျင်တာတဲ့ကျွန်တော်မကြည့်ပါနဲ့ဘူးလားဆိုတော့ချင်းပွဲကကောင်းနေတာမျိုးတို့အောက်ခံနည်းနည်းတော့ပြင်းဖို့ကောင်းပါဝင်ထရီကျွန်တော်ရဲ့ပွဲတွေကဆယ်လပိုင်းဆက်တလပိုင်းဆက်မလာဘူးဆက်ချရတော့မှဖြစ်နေတယ်ဗျတော်တော်လေးဘူးကတော့တော်တော်လေးသက်သာနေပါပြီအဲမဲ့ဆဲမှာ group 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 တော့ဖြစ်နေသေးတယ်နည်းနည်းလေးတော့နာနေသေးတယ်ဗျလမ်းတော့ကောင်းကောင်းလျှောက်လို့ရတယ်ဒီကစီကံပြန်မပြရဘူးလားဟုတ်ကဲ့မပြရဘူးစီ6လတောက်ခိုင်းတယ်ပေါ့နော်အားစီဒူးပါလေကျွန်တော်အဲ့ဒါပဲတောက်နေပါလေအဲ့ဒါတော့မနက်တစ်ထုပ်ကထုပ်လေးနဲ့လာတာမနက်တစ်ထုပ်ညတစ်ထုပ်ဟောက်ပဲပေါ့လေဟောက်ပြီးချင်းလို့ဟောက်ပြီးအတွင်းထဲဟာမှန်ဘလူးနဲ့ထည့်ပြီလို့ตุ๊นี่ตุ๊นี่เปลี่ยนน่ะดูสิครับโคชมาลูกไม่รู้ตัวดีมาได้ใช่ป่ะตะชู่เนี่ยดีอ่ะอเส้นเนี่ยหาได้ใช่ป่ะสู้ซื้ออยู่นะครับใส่สบยซ่าใส่สบยลาพี่ชาลีไม่กัดแล้วขนาดนี้ตัดตาพี่แล้วครับโอเคตัดตาไปကောင်းတဲ့ပွဲကိုတဲ့ကြောင်းတဲ့ကိုတဲ့ပွဲလေးပါလေးဆက်ပေးလိုက်ပါဦးဘယ်နဲ့ဆက်ပေးနေတာပဲပြောရင်လည်းပြောစကားနားမထောင်ဘူးဘူးချောင်းတော့ဘူးတဲ့ကိုမော်ကြီးကတော့လှုပ်ပြီဗျာကိုမော်ကြီးကတော့ကြော်တမ်းကိုချင်းလုံးကိုထိမြတာကောင်းကောင်းတော့မပြေးနိုင်ဘူးလမ်းလျှောက်ရုံပဲလျှောက်နိုင်တယ်တဲ့ကြီးဘယ်လောက်လဲတဲ့ကြီးကနည်းပါလေဟုတ်တယ်ကိုအောင်လို့လည်းတရားတခြားပွဲလည်းရှိပါသေးတယ်။ဟုတ်လားဘောပွဲကြည့်ပါနဲ့ဦးဗျာ။ဘောလည်းမရှိပါနဲ့ဦးဗျာ။အာယူပါ။စကိုင်းစကိုင်း။ဟေး။ဒီေတတ်တာပါလေသူက။ဟယ်လို။ဟောကိုသူ့ပါပဲ။ကောင်းစားကိုတွင်ရအကိုဘယ်ရလာပါလဲမသိ။လာပါ။ဒီ။ဒီမှာတို့ရေဘေလီယာဆင်းလာကြတာလေဘေလီယာဆင်းပြီးရင်စစ်တောင်းစီးတီးမတ်ဆိုတာရှိတယ်။ point ကျွန်တော်ထင်တယ်။ဘေလီယာဆင်းတောင်းကလာဘေလီဆင်းလေကားသမားတိမှာပေါ့။တောင်းကလာဘေလီလေတောင်းကလာဘေလီလေဟောညာတို့ကဝင်နေရလေတီတကူဘောရတက်ကတူရှိရလေ။ဒါနဲ့ point 3 point မဟုတ်4 point ကြော်ကြော်ဘဲဘဲချမ်းပါကိုစစ်တောင်းစီးတီးမတ်ဆိုတာရှိမှာစစ်တောင်းစီးတီးမတ်အဲစစ်တောင်းစီးတီးမတ်ဘေးနားအလောင်းဘဲဘဲချမ်းဝင်ရမှာကိုဘဲဘဲချမ်းတော့ခါးဝင်လာကြတယ်ရောက်ပြီဘဲမမကိုရုံတော့မမ်းမိတယ်လို့လို့မမတ်ကြည့်မမတ်ကြီးတယ်လို့လို့ပဲအဲမြေကြီးနားဟာโอ้มาแล้วโอ้ดีมากโอเคโอเคมัมมี่มัมมี่อ๋อ
哦。好。我在家里呢。我在家里，招待你。在家里面。哦，好好。好嘅，好嘅，好，好，拿给你一个。好嘅，好嘅，好，好好好。一个一个的，真他妈的要，心里没看看到这里。跟那个考虑那多看的，还不得快点看点。没了没，我将来把考到了嘛。OK 吧，三蜡笔 OK 吧，记住吧。哎。Got four three babia. Only do a four. Over got three babia. A mule. They only have one cousin over. Okay, babia. Five three babia. Let's go, my guy, call it over. Sit three by there. Sit three by there.我来找那个了，多大的赚的了？别，伸手交吧，你给不要搞。是，可以吧？别，是，可以吧？别。十八遍，听说那个设备都得的，当初描述的。听说啊，我把个叫那爸爸给扫了的，叫那爸爸给扫不着，让我带我做，爱把个点了，扫不着，我不给我点点两点，带你办。哎呦，包房子话扫那个呀，咱们那边几那个呀，张彪来苗彪来着，哎，多久你都演了？还没嘞，给个国家了，你们说不行？家里不爱你们家的家里，我都看看了。那玩意儿不拉白了嘛？喏，你看哦，你看。你看是不是吧？别。看见了？你看。哎呀，太危险了！危险。Friday 就去玩玩家了没呢？不行，所以呢，就一年年内了。干嘛的吧嘞？三万多一把的。三万多一把的。seven 马边 ，three seven 马边 ，seven three 马边。哎，慢点打吧，哎 ，three 马边。哎，对吧？
ไอ้ตรีบาเปียเราจะเพื่อนไม่ได้แล้ว都干嘛了？光说了。都干嘛没有？都干嘛？对吧？不会玩那不会啦，什么不对不对啊？不容易扯大的。将来你那一般老在江苏都在一块了吧？对。哎，对吧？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 喂吧，马上就来，不要那点水草嘞，妹妹。多少斤嘛？这田里啊，搞你这搞起来。没发的包多，挨半码头呢，地来了头的，地来了，后半头那个刚刚没得呢。地来了后头的，猪来的是，刚的是来草的，后半头先还没草着。妈妈出来的嘛，后半头。现在也一般苗来的，你多买买草的。我妈妈。有多少的？妹妹的，你买半亩。好迷你嘛，嘿嘿，大爷一岁不，都买一岁呗，是的。家里的客厅没收银的，不要把我们的外送嘛，在农行没看来过，五不六百五百块钱的。是为加油吧！哎，阿不的到家就送个在阿的心里面了，阿边的都会，超边的会多，跟阿边阿爸说。阿边的都会，超边的会多，是里边边的，就那个阿边阿爸喏。上午带路呀嘛，是嘿。对，拍一支吧，比古大爷 easy 不？老内嘛，老内 easy 不？那也打的没光，还没。古大爷表里呢，上午带路啊嘛嘞，将来不干，年迈呢都在上坡。给翻一把，明天的钞票翻来还。你这把都没被盗。给 A 翻一把的。A 翻一把的。这里啊，后年都不行了，都老了呢。你看呀，六一来拍嘛，这个好朋友。我来拍，奶奶妈妈都走了，救命！怎么把村里弄？把村里嘛弄灭了，两人刚刚笑，没那天笑灭。
အဲ့တော့မင်းညံ့တာအေးအေးတရားတစ်လုံးကြည့်ပြီတရားတစ်လုံးကြည့်ပြီလက်ရက်လိုက်ပါဦးအေးတရားတစ်လုံးကြည့်ပြီလို့လက်ရက်လိုက်အောင်လိုက်တော့မတို့ဦးတင်တယ်ဘို့လောက်ပါတယ်လောလောဆယ်သွားလောလောဆယ် training လောလောဆယ်မလောက်တာလည်းလည်း training လောရမယ့်အချိန်မှာလောက်တယ်သူ70ဘောမှာသူပုံမှန်လောက်ဖြစ်တယ်ဗျသူ့ဖွဲ့တိုက်ထိုးတယ်5 8 ပါဗျ5 8ပါဗျ8 5ပါဗျ6လနားထားတာတော့တော့3လတော့ရှိပါပြီဗျာနောက်တော့3လပဲကျန်တော့3လပဲဒီကဘယ်လိုနေမလဲစောင့်ကြည့်အောင်ပဲဗျဝေးတယ်ဟာကွာဆိုင်ကြီးကလေးဘုရားခွန်မ8ပါဗျာလာယူပါเอ5บาครับดูได้ไม่แท้ได้เลยเฮ้ยเอาเล่ได้ทุกดาดิเอ๊ะเอาล่ะก็ยะไปเลยหลูได้หลูจิบิเตเลยหลูได้ไม่แน่เลยเมียอ่ะตัวนอกก็นี่ปี้ว่าอ่ะเมียดาวทุบไล่บาลุลุไม่เอาเลยคว้าคว้าลุยาเลยแกไฟ9ไฟ9มาครับไฟ9มาครับเซต9มาครับเซต9มาครับนิชเน่กะลานี้ดิป่วยดิแหมะๆแต่ว่าคัดสิ้นชินยาเลยซ้อเปลี่ยนเจจ้าวเลยใส่ไม่เนี่ยออกมาเออตุยะเออจีด้ามาก็อกงลงอศีปิดดูขัดไปเลยกูเราอภ่วยส่วนไป5เบนิดก็นี่คนเบที่เรากองๆขัดไปนี่แหละเนาะไอ้มามาเรา5เบนิเนี่ย5เบ6ทีโหเราป่วยเตะลุไม่เอาอ่ะအဘိ6အထက်ကိုမှာ5 night တွေတဲတယ်5အောက်ခံတော့ကစားလို့မရဘူး5 night တွေပဲကစားနေတယ်เนาะအဲ့လိုမျိုးတဲပွဲကအောက်ခံကိုကစားတဲရတယ်နည်းနည်းလေးရှားနေတယ်ကြာအဲ့လိုမျိုးလေးတွေပေါ့ဆိုတော့ဟိုခြေသားတစ်ခုနဲ့ကြောင့်ပွဲရမဖြစ်နေတာကစားလို့မရဘူးတော့ပွဲဖြစ်တဲ့ပွဲတွေလိုက်ကစားနေတယ်တို့ကိုယ်တိုင်ကလည်းကစားနေတာတော့ဖိုင်5 minute တွေပဲကစားနေတယ်เนาะဒါပေမဲ့လည်းပွဲကတဲလို့မရတဲ့ခါကျတော့အဲ့မှာတိုင်နေပတ်ကောင်ပေါ့เนาะဘလို့ခုဒါဆိုရင်တောင်းတဲ့ဆိုရင်ဒါခြေစားနေမှာ national ပြန်ကူးထားတာပေါ့နော်ဘလို့သူလည်းဆက်စားခြင်း national ရစားတယ် national ရပြီးတော့ဟို national fight တွေနဲ့စားတယ်ပြီးခြေစားတော်တယ်ပြီးတော့မှသူကအဲဒေးနေဖြစ်လာတာပေါ့နော်အဲခါကျတော့သူခြေစား national ကိုမစိမ့်ပေါ့နော်အဲ့လောက်ကရလေသူဖွားပုတ်လဲရလေဒီကလူတွေမဝင်နဲ့လေလူတွေဝင်မလို့လို့မြောက်မင်းကခေါင်းကြီးနဲ့ထိုးထိုးတင်တာလာယူပါအေးကဲစရာတောင်းတာတာတာဟောအဖေကနှစ်ယောက်ကြားတဲ့ဟုတ်ကဲ့ပါကိုကျော်တူရည်အိုင်းစစ်ပါပဲအိုင်းစစ်ပါအဲ့ဒီခါကျတော့ကျွန်တော်တို့ဘာလုပ်ရမလဲ national တိုင်ပွဲတွေများများလုပ်ရမှာပဲ national တိုင်ပွဲတွေများများလုပ်တဲ့အခါမှာ national တိုင်ပွဲတွေများများလုပ်မှအဆင်ပြေမှာပေါ့နော်အဓိကတော့တိုင်ပွဲပေါ့နော် national တိုင်ပွဲကိုအရန် national ပွဲကိုဦးစားပေးတဲ့ဟိုစီးကျင်တဲ့လူဆိုတာ national
အဲ့လိုမျိုးပေါ့နော်နိုင်ငံကမှလည်းဖြစ်ဖို့အတွက်ဆိုရင်ကိုယ်နိုင်ငံသူများနိုင်ငံမှာလီးရှိတာကိုယ်နိုင်ငံမှာလီးမရှိဘူးအဲ့ခါကျတော့ဘာလုပ်ရမလဲဆိုတော့ဘာမှအများကြီးမလုပ်နဲ့ national ပွဲကိုတလောက်တဝဲပဲလုပ်ပေးလိုက်ပြဿနာရှိတဲ့သူတွေပြဿနာရှိတဲ့ဟိုစပွန်ဆာတွေဘောကြီးတွေနဲ့ပေါင်းပြီးတော့ပေါ့နော်အဲပွဲချုပ်နဲ့ပေါင်းပြီးတော့ national ပွဲကိုတလောက်တဝဲပဲလုပ်အများကြီးတက်တယ်ကကိုယ်နိုင်ငံတော့အဲကျေးသားလဲခက်အဲ့လိုမျိုး national ပွဲလဲခက်တယ်ကတော့တွေးကြုံနေများတွေးကြုံနေများတယ်တကယ်ပြန်ပွဲမှာလုံရဲကန်ရဲဖြစ်သွားတာပေါ့နော်အဲ့လိုမျိုးလေးပေါ့အဲ့တော့ national ကိုကောင်းကြည့်ကြည့် national ပွဲတွေကိုတလောက်တပွဲသာလုပ်ပြီးကိုထက်သော national ကိုတဲပွဲတဲ့ national တဲပွဲဆိုရင်ထိုင်းရင်းနဲ့တော့ပဲပွဲဖြစ်တာဗျာအဲကြီးသားမှာဆိုရင်ဘယ်လိုမှပွဲမဖြစ်ဘူးကျွန်တော်ကစားနိုင်တဲ့အချိန်တော့ဆိုရင်လည်းကျွန်တော်ဆက်တယ်ကျွန်တော် national queen national ပိုင်းတယ်ဆိုတယ်ဒါပေမဲ့ဟိုဒိတ်ဒိတ်ကျဲတွေရပဲဒိတ်ဒိတ်ကျဲဒါပေမဲ့ကြီးတွေရပဲ national queen ဆိုမခက်ချင်ဘူးတို့ကြိုက်ကြီးသားမှာဒါပေမဲ့ဆိုတော့ဟိုပါတော့နော်အဲဆင်ကြီးရတော့ဒါကြီးသားမို့လို့သူတို့နိုင်တယ်တဲ့ပုံစံနဲ့ဒါလက်ခံပါလေကျေးသားကတော့ကျေးသားပုံစံမျိုးနဲ့ပဲဆက်ပါလေအဲလိုမျိုးပေါ့ဒါပေမဲ့သူတို့ကြည့်တော့လေဒါသူတို့လည်းတင်ရှင်းတဲ့တမားပဲဒါပေမဲ့သူတို့ကနိုင်ရင်တော့ကျေးသားပုံစံမျိုးနဲ့ပဲဆက်တယ်အဲလိုမျိုးပေါ့ယာယူပါအေးဟုတ်ကဲ့ဆောင်းတော့ဟုတ်ကဲ့အဲ့ဒါမကောင်းလားအဲ့လောက်ရရမလားရလေငနေတော့ဖြစ်ကံပဲချင်းတော့နေနေဒါပေမဲ့ငနေဖြစ်ကံပဲအကောင်အထက်မြင့်မားတော့မှာဟိုပါရဲလေးဟုတ်ကဲ့အကျွန်တော်နောက်တစ်ပတ်လောက်ပြင်မလားမျိုးပြပါမလားဟိုရာကြီးပါဟေးဒီတင်လားလို့ဆယ်ချင်းကိုသုံးလုံးလောက်ကိုမင်းတို့ဖြုံးတာတော့ဟာမတန်တဲ့ဘက်ကတင်နေတော့တိုင်ပတ်နေတယ်မတဲုတ်တင်တာကြွက်တိချက်တယ်တော်တော်လေးကြောင်ရတာပါဟာကြီးပါအေးဘာပေါ့ကေကျွန်တော်ပိုက်တော့မတော့ဘူး။ကျွန်တော်အဲ့နာလေ။ကောင်းတယ်။အဲ့ဒါနဲ့အချင်းလေးဘယ်လိုတွေဆော့ရတာလဲ။ကိုင်း။ဘေးရတော့ပြောတော့ပါဘူးဗျာ။ကိုင်းလာပြီးတော့ညောက်ပေးနေတာလား။အချင်းလေးဘွယ်ကချင်းလုံးနဲ့ခြေထောက်နဲ့ခေါင်းနဲ့ဒူးတွေနဲ့တိတိကတ်တာပါ။ပိုသေးပြန်ပြီလားတဲ့။ပိုသေးမပြန်သေးပါဘူး။ကျွန်တော်မော်လမြိုင်တက်မှာပါ။မော်လမြိုင်တက်ပြီးကျွန်တော်မန္တလေးသွားမှာပါနော်။မန္တလေးသွားမှာပိုသေးပြန်မယ်ထင်ပါတယ်ဗျ။ကလေးတန်နေလာမခတ်တော့ဘူးလားတော့ကဲမမျောပါဘူးရဲ့ဒီနိုင်ငံအနေထားလက်ရှိနဲ့ဘာမှမမျောလေးနဲ့ဟုတ်ပါတယ်အဲ့လိုဖြစ်နေတာအဲ့လိုဖြစ်နေတယ်ဒီလိုပဲပေါ့တက်လာပါကျွန်တော်ဟိုပါပေါ့နော် national မှာလည်းဆိုရင်လည်းဒါလေးအများကြီးတိုးတက်လာတယ်ကအခုကစားနေတဲ့ကစားသမားလေးတွေကစားသမားတွေအရေးဘာမှမဆိုင်ငွေကတက်ဆိုင်ရင်ကျွန်တော်ပြောမယ်ဆိုရင်အများကြီးခေါလာပါတယ်ငွေကတက်ဆိုင်တော်တော်ခေါလာပါတယ်ငွေတော့ကထိုင်းမလေးအင်ဒိုဖလပလာအိုတို့တွေကိုတော့တဲတန်ကစားခဲ့ရတဲ့အချိန်ကြီးဖြစ်ခဲ့တယ်ဒါပေမဲ့အခုချိန်တွေမှာကျတော့အခုချိန်တွေမှာကျတော့ဟောပါတော့နော်ထိုင်းမလေးပြင်းရင်မြန်မာပေါ့နော်အဲ့ပုံစံမျိုးတောင်ဖြစ်လာပြီးပြီးတိုးတက်လာတာဆုံးရတာနဲ့ဒီပြန်တိုးတက်လာတာအများကြီးကောင်းလာတယ်ဟဲ့အခုကစားနေတဲ့ရင်းနေတော်တော်များများကလည်းဒါကြီးသားတွေများတယ်ပေါ့နော်အဲကြီးသားများတယ်ဟိုဘလူးဘယ်ရီကြီးသားနေတာ National Bank ကိုတက်လာတာဖြစ်တဲ့အတွက်ဘလူးဘယ်ရီကအကောင်းမြင်တဲ့ကောင်းဘက်ကကြည့်ရင်တော့ကောင်းတဲ့အရာပေါ့ဗျာအဲ့လိုမျိုးပေါ့ဒီလိုပြောတော့ပေါင်းဆုံးခရတာခါကြတော့ဒီဝဲဒီမှာဒီလိုမျိုးခရတာကြတော့တကယ်ဟိုဒီပွဲကြလောက်ရဲကင်ဖြစ်သွားတယ်ဗျာအဲဒါကတော့ပြောရမယ်ချင်းဆဲတာတွေတက်လာမယ်အများကြီးပေါ့ဟိုကြောင်းတိုင်းဆိုရင်မလေးနဲ့ပွဲမှာခြေကွင်းနဲ့ဟိုဘက်ကပကင်ကန်နဲ့တလုံးတလုံး
ဟိုရောင်ရမ်းပြီးတက်လာတယ်ဗျာ။အဲဒါမျိုးတွေဆိုရင်ဒါကျွန်မလုပ်တော့ဆိုရင်ဟိုဒီလိုပွဲမျိုးတွေကောင်းကောင်းမကစားတော့ဆိုသူတက်မှာမဟုတ်ဘူးထွက်ပြင်းနေမှာ။လမ်းကြီးပြင်းဆိုင်ပါတဲ့ဖန်စီကိုလေးတဲ့အောင်စော်စော်ဟုတ်ကဲ့ပါဗျာ။အောင်စောစောဟုတ်ကဲ့ကျေးဇူးပါဗျာလာကြပါအဲ့ကောင်ဖောက်ပါလေ97ပါဗျာမြန်အနေနဲ့အလုပ်လို့မပြောပါနဲ့ဗျာဒါလည်းသူကောင်းလို့သူကောင်းတဲ့အချိန်ဒါသူစိတ်ခေါ်လာတာပါဒါမှတယောက်ပါလို့လည်းကျွန်တော်တို့ကမကစားနိုင်လေဘူးဟာဒီလိုတော့ဒီတော့ဒုနဲ့ခေါ်ရရှိချင်တယ်သူကကြက်တယ်ညချင်းဆယ်ပြီးအမှတ်ဒီကဆယ်ပြီးအမှတ်မရလို့အဲ့ဒီအမှတ်တွေကရသွားတယ်ဆက်ကြပါသွားလို့မများတဲ့ပွဲတွေဆက်မချပြဘူးဟုတ်တယ်နေရာကတော့ရိုးတို့အမှုတွေသွားထုတ်မယ်ဗျဘေးကိုလားပိုက်အောင်လားမသိဘူးဗျာအာဒီရောက်တော့ဗျာကနိုင်7ပါဗျာနိုင်7ပါဗျာဟိုဘက်ကနိုင်ဒီဘက်က7ပါစားပစ်လေးဝင်ထိုးပြီးအစဲလေးလောက်တာလေမင်းတို့ကစားပစ်မှမထိုးတတ်တော့တချို့များများလန်တို့တချို့ရှင်းတော့မှာတချို့အလစ်မှာခေါ်လေးတို့တချို့ကထွက်တဲ့ရှင်းလုံးကတစ်ချက်တစ်ချက်ကြော်လာရင်သွားတယ်ကြံလာတယ်ရှိတယ်ကျလုံးနေတယ်အားရရအားကျောင်းဆရာယူမယ်ဆို10ခွန်းယူရဲပါဦးဗျာမပါပါဘူးကိုင်းနေအောင်ရေချင်းနေတယ်ချင်းမြင့်နောက်ကမင်းကိုပြောတာမဟုတ်ဘူးဟိုကဂျွန်သောသွားမင်းကိုပြောတာစားပစ်တူတာပြောတာမာချစ်ကမနာရောချစ်လို့ဟုတ်ပါတယ်ဟိုဘက်ကမခတ်ပါဘူးဗျဗာဒီတို့မို့မိမနဲ့ဆိုဒါပဲဒါမှာညချင်းနဲ့နေနဲ့ဂျွန်စောချင်းနဲ့နေအောင်ပိုင်းမခေါ်ရဘူးလားဝေကြီးကျွန်တော်ခေါ်ပါတယ်မလားလားဗျာအေးအာဆိုင်လောက်ကိုမကောင်းတာဆရာလေးဟုတ်ပါတယ်အဲ့လိုဖြစ်နေတာပါဗျာဟုတ်ပါတယ်เนี่ยหัวก็ดอลุเมนดูอ่ะเลยกว่าเมนนี่แก7 9มาเนี่ยอะแมตมาถูกดา7 9มาเนี่ยเอ้ยเราก็คงลงเนี่ยลาลงมาบ่ก็คงลงเนี่ย
တကယ်သုံးသောင်းလဲရပါသလားတကယ်သုံးသောင်းလဲမရောရပါကြည့်လို့အဲ့ကောင်ကားဆိုရင်လူသားလဲသုံးသောင်းလို့ဆိုရတာတကယ်သုံးသောင်းလဲရအောင်ပါအဲ့ကောင်ကသုံးသောင်းလို့ဆိုရတယ်ကျော်တော့ခြေခွင်ကခနဲ့ဝဲမှာထောင်တတ်တာကျော်ခြေခွင်မိကြမဟုတ်ဘူးခြေမိတဲ့လုံးတွေတန်မိုးတာလေကွာအဲ့လိုလုံးတွေမှာမတ်တက်ဘယ်လိုလုံးမတ်တက်မှာလို့စဲကွန်ယူရဲ့ရင်နဲ့ခေါချိုးပြတဲ့ခေါချိုးဆိုရင်ဘယ်လောက်ရှိတယ်ကိုခေါချိုးဘယ်လောက်ရှိလဲပြောကြည့်စဲကနန်းမဝင်မျိုးခေါခေါလေးညာတို့ကမင်းကဘယ်တန်လဲဆိုင်မလားဒါယူပါအေးเนี่ยเปลี่ยนแสดแล้วมันเนี่ยไหนท่าบาเลยเนี่ยกว่าอีซี่บ่ดีกว่าเรามาปีนี้บ่ครับไลน์ดูไลน์ทุเรศมาเอ้ยตอนน่ะเมียโหบ่เนเน่กัดเสร็จอเลวหลุดไปตาละอเลวไม่ทอดชิ้นอ่ะหลุดไปตาละไลน์ไปละเออ5ลงชิวาบีกว่า5ลงชิวาบีโห5ลง5ลงนายเซมามาเปียเอ้ย30 20อยู่มั้ยเปียอะไรเจ๊งเลยล่ะ30 20อยู่มาล่ะเจ๊งเลยล่ะอยู่มั้ยเจ๊งเลยล่ะเสียลีเนี่ยตอนนั้นเราเปลี่ยนกระดาษไหนมั้ยเนี่ยโอเคซื้อได้โดนไหนได้บาดเลยตัวซ้อนเนี่ยได้ไหนได้บาดยาจูบาเอ้ยไปดิกูมัดดิท้องนี่แหละงาลงอ่แม่ยามาไม่อยากอูยาไม่อยากไปอ่ะเราလန်လူလန်တို့သက်မှာလို့လန်လူလန်တို့ဟိုကောင်မဟုတ်အလင်းငိုက်တို့ဟိုကောင်ကြီးတလုံးမမသွားသေးဘူးတောင်းလက်ရေးစင်ဦးခေါ်တည်တဲ့ဟုတ်ပါတယ်ငိုနေတာလားတဲ့မငိုပါဘူးဗျာငိုပါငိုတော့လဲကျွန်တော်ဒီဘွဲကြီးကဘယ်မှမလာဘူးအဲ့ဒါအမှန်ပဲနိုင်7ပါဗျာအားကြီးပါဝေး7 9ပါဗျာအားကြီးပါ7 9ပါဗျာဟိုကလိုက်လွင်ပြီးလိုက်ပြောနေတာမဟုတ်သေးဘူးอ่าไม่ได้เลยบะเนี่ยนาไว้ล่ะนาพอล่ะอ่าไม่ๆเลยลาอยู่ว่าเฮ้ดัมมี่ดัมมี่困难期间的看到真靠谱，这是第一个。记录，每年俺都拍到。记录。从左边的考虑一下，我还是出去开嘛。
ထိုးခိုင်းတာမထိုးတာလို့ကွဲမိုင်ငူနေတော့ပြီတဲ့ပြောမနေနဲ့အဲကွဲမိုင်ရတယ်ဘဘကခေါ်လိုက်ထိုင်ငူနေပါပြီလို့ကျောင်းလိုက်ကန်လိုက်တာဖေ့ရမင်းမဲ့တယ်မင်းပေးတယ်မလို့မင်းကဒီကနေလာတို့ခိုင်းနေဟာဘာလို့မလဲဘကမင်းတို့လို့မပေါ့လားတို့ထုံးတို့တို့မင်းကတို့ကို10လောက်တော့တို့သွားပြီလိုက်လူလိုက်နေထိုးရမှာအေးဘာလို့ဖမ်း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 မင်းလွတ်မှာပဲလေမင်းမင်းเต็มมาแล้วเต็มมาแล้วอาเนี่ยอาดิก็ลงอ้าปากจ่ายให้ตาเลยเต็มมาแล้วแม่โอ้เนี่ย97มาลูกดัมมี่เนี่ยดัมมี่โจวาบีเนี่ยไอ้กองอ่ะตัวไบค์คว้าได้ล่ะเนี่ยดูดูโยลาจีจากวยเนี่ยงงๆเนี่ยบางงัวมาเลยก็เจอมางูจะบ้ามาไม่รู้ไอ้กองน่ะတကြွကဘိုက်ဟိုတကြွကပြည့်တယ်ခေါ်လေးကဘိုက်ခွဲထားတာဗျအူတက်ပေါက်လို့ဘိုက်ခွဲထားပြီးဒါပြန်ခတ်တာသူလည်း6လောက်လောက်နားလိုက်ရတယ်ဗျအခုပြန်ခတ်တယ်ဆိုတော့လောလောဆယ်ဒီတိုင်ပတ်သွားတာပါနော်ကျွန်တော်ထိုင်းကိုလာမခတ်ဘူးညကျွန်တော်ထိုင်းကိုခတ်ဖို့နေတာကိုယ့်အနေကိုတော့လမ်းအသေးနဲ့ရှောက်မယ Yeah.တက်တယ်နဲ့အမေကိုဆုံးမှာမလွတ်မှာနဲ့မင်းကပောက်ရဲပြောမှာပါအားမပြောပါဘူးချယ်လေးခွန်လေးပါဟုတ်ကဲ့ပါဗျာကျွန်တော်ပဲမကြည့်ရသေးတော့ဖယ်လာပိုင်းဆက်တလာပိုင်းလောက်မှာပါအေးစေးပေါ့ဒီမိုးလေးနားလိုက်အောင်ဒီမိုးလေးနားလိုက်အောင慢到了啦，好的，张大哥来了，好的，这队伍多慢啊！张大哥，军少这边，军少后边个军少都比较带干啦。毛毛呢，没啥力气的哦，呢把没啥力的。哪路比较看到外边没的？好的，路这边呢，赶紧在上面去喽。ကောလီကကြောင်းလိုက်ကန်လိုက်တာမှန်သွားတာပဲကျွန်တော်ဟိုဘက်မှာအုတ်ထုတ်ဟွာလေးနဲ့အုတ်ထုတ်အပြက်လေးနဲ့ကျွန်တော်တို့ကကိုတာကူးရောက်နေပါတယ်ခင်ဗျာဟိုဘက်မှာကိုတာကူးရောက်နေပါတယ်ဟိုဘက်မှာကိုတာကူးမင်္ဂလာပါကိုတာကူးကိုတာကူးမင်္ဂလာပါကိုတာကူးဟုတ်ပါလေအုတ်ထုတ်လေးနဲ့တောင်းတာလေဒါကြီးပါဟေးနေနေငါကောဘာကြီးလိမ့်မလေဘာကြီးလိမ့်မလေတဲ့ဂျွန်စောကြောင်းတိုင်းတဲ့အဲ့လိုခတ်လို့ရလားတဲ့ဘာကြီးလိမ့်မလေစိုင်းစောဆိုတာပါလေဟုတ်ဟောဘာကြီးလို့ပြောလားပေါ်တင်ဆိုင်ပေါ်လာလိုက်ကြည့်ရနေပေါ်တင်ဆိုင်ပေါ်လာကြောင်းကြောက်ခောက်ချိုးပေးတယ်ကြံလေးယူမယ်ဆိုနှစ်သိန်းတစ်သိန်းယူမလားဘူး30 30တို့ယူပေးမယ်ဖေမရနဲ့နှစ်သိန်းခဗျားတို့ကြောင်းလေးမလို့နဲ့မဆိုင်တော့30 30တို့ယူပါတဲ့30 30တို့ယူမှာယူနှစ်သိန်းတစ်သိန်းကူးယူမှာတွဲရှိတယ်30တို့ယူမယ်ခဗျားဒီကကြီးရဲ့ချောင်းအဲခောက်ချိုးပေးခံပြီးတော့အဲ့နည်းနည်းလေးတော့လုံးလုံးကျုပ်ကလည်းနှစ်သိန်းရုံးခံပြီးတော့ဆိုင်ပါတုတ်နိုင်ွားကြီးခဗျားနေရမရှိအောင်ပြောပါလို့လေ30 30တို့ယူမယ်ယူပြီလားလို့ယူချင်နေဆိုတော့တင်းတင်းယူမယ်လားကျွန်တော်ရှုံးခံနေတဲ့ဟာယူရတယ်ဇော်မင်းအောင်နဲ့ဆရာလေးတပည့်လုပ်ချင်လို့တယ်လောက်ပါနဲ့ဗျာကျွန်တော်တပည့်ဆိုရင်ကျွန်တော်တပည့်လုပ်လို့မရဘူးဗျာ
ကျွန်တော်ကပြားလေးကြီးပဲကျွန်တော်ကတပည့်ဖြစ်နေတာကိုသားကူအဲဟုတ်တော့မလားကိုသားကူမင်းကတော့မင်းချင်လားအလင်းမလားမင်းညာအောင်ဆင်းတယ်လို့ဟာအာယူပါဟေအာဂျီလိမ့်မှဆိုရင်နဲ့ Friday ကြောင်းတိုက်တဲ့အာဂျီလိမ့်မှ Friday ကြောင်းတိုက်ရိုးရိုးတို့ရိုးရိုးဆိုရင် Friday ကြောင်းတိုက်ကနိုင်ပါလေဆရာလေးတဲ့ဒီဒီနဲ့ပွဲဖြစ်လာတယ်လောလောဆယ်ကျွန်တော်မှကျွန်တော်လမ်းတော်ရှောက်ယူကိုစော်မင်းတော့ဗာမေးရလဲကဲနိုင်အောင်ဖြစ်သွားကြာနိုင်အောင်ဖြစ်သွားไหนเอาบ่ครับแม่ก็ตูดได้เลยครับเมียแล้วพินยาเลยอะล่ะจ้ะတော့กันรู้ยาได้อะไรไม่กันอูซิกก็บ่ไปได้ญาไปได้พินยาดีนะนี่ก็ซ้ํานี่แหละสอกกว่าซะเปี่ยวมีเยจองได้เฮ้ยหุบป่ะเปียไนโอวากูซอกกูคอลลี่แมนเอาบ่ล่ะโอเคป่ะเปียแกนะโลดโอ้บิโอ้ตาลิกาเมนะโลดแกนะมากระตุบ้าบายเนี่ยแหละญาติอันนี้พี่ไปแล้วไม่ได้เหมาะขออีกเสียลีเนี่ยอพอมายีได้เลยลาอยู่วะเฮ้ยเส้นขัดตินได้ป่ะเบ้เส้นขัดตินมาเลยหนูเจอแล้วเนี่ยก็ไต่ปัดนี่ป่ะเลยกูจอมไม่เอาอีကံပါဘောလက်နိုင်ပါတယ်ငါကတော့အမတ်တော်ွားပြန်ပြီဗျနိုင်ရန်က40ပဲချတယ်တော့ဖြစ်သွားပါပြီကိုထုခတ်လူတို့ကြံပြောလေလူတို့ကြံပြောဘွဲကိုမပြီးသေးတာလားဟုတ်တယ်ဗျရိုးရိုးတို့ပါသားပြတဲ့တော့ကြောင့်ပြီးကိုမပြီးသေးတာနော်ဒီနေ့အဲ့တပွဲနဲ့ဟိုမိုးချုပ်သွားရင်ဘယ်တော့ကောင်းမလဲမသိဘူးနော်အဲ့ဒါလွင်ကိုတဲ့အပူလေးကတော့ခိုင်ကိုနေမလားပဲဆရာလေးတဲ့ကလပ်မထောင်လားကျွန်တော်လည်းကလပ်မထောင်ပါဘူးဗျာไหนเนาะแม่ไหนเนาะแม่ไหนเนาะชื่อเว้ยโอเคอ่าเด้
没给空啊嘞，谁啊嘞呀嘞？这个还有。哎。啊，没有啊嘞。哦，好的，工作努力。这样的背的毛包，这个谁啊的吧？别个看来比我们难受。真多的，毛来没皮筋的，不正面多的。好吧的，六八百的。不买了，太贵了，不要。有没穿？有塞吧？好给吧，进去吧，这样。这那芝麻乌里皮，包装青龙啊，我不，哪有一把？干么嘛才得青龙吧？哪有一把？不要理伊嘞，念念得得，好得吧？我要真爱教育你，真爱教育老百姓那个，我这么老啦，哦哦，不老吧？不呀。哎呀，没弄也没背，没修来的，你我看来过，修的，拿来看来过，没修来的，你我看来过，少不贪过了。那有点不么靠谱的，那么就是呀嘛。昨天过来一点不么靠谱的，昨天他们家来的没有面筋的呗，昨天过好办的。修呀，三毛多一元一样嘛。给对吧？太牛了，家里对吧？这老张又阿兵你爸的 ，OK 吧？记住吧，别。给对战嘛的，三那么三那吧，中少的，这干的好吧的，估计都要慢慢的。哎哎哎！
好点嘛，好点嘛，这样。哈哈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 哈Sky wine man, who are doing it? Hey, damn, hold back. Damn, hold back. Oh, damn, mother. Tell K you go. Oh, buddy. Tell K you go. Don't let me know. I'm new way. Oh, buddy.哎哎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 OK 吧，爸，可能我们那边差不多，给他比方吧。今年有没有涨呢？给他比方嘛。烟抽吧，哎。对，真。咱娘都在这呢，这路面我平着了，就那走呢。红钱大，哎你多大吧？ကျွန်တော်သားပဲပြိတ်သွေးနဲ့တော့မယ်ကျွန်တော်သားပဲပြိတ်မှာတော့ဘာနဲ့တော့ဆောက်မှာဟိုအတင်းနဲ့ Friday ဝမ်းဝမ်းခတ်လို့မရဘူးလားတဲ့အဲ့ဒါကျွန်တော်ပြောတော့ဟိုတစ်ခါ Friday လည်းပြောရပါတယ်ရိုးရိုး open တဲ့ဘက် open open တဲ့ဘက်ကိုပိုင်၅ပြင်းနေတယ်ကစားပြီးမှပြောရပါတယ် Friday ကအင်းနိုင်မဟုတ်တော့နည်းနည်းပါပါ Friday ကတော့အဲ့လိုပြောရပါတယ်ယူယူ open တော့ပဲ open open တော့ပဲเนาะနှစ်ပွဲဒီပွဲအဲ့ပွဲအတီးတော့ဘာတော့အာတစ်တောင်ကားမယ်ထင်တယ်နားလာမှာပေါ့အာတစ်ကသီရင်နဲ့အနိုင်ရဲ့အပွဲကအားလုံးချက်မင်းသူတဲ့စားဖြစ်မနိုင်ကဲပါဗျအဲ့ကောင်ကြီးကဈေးယူကြီးอ่ะဘာလို့ OLED မှန်နေလဲแกวันหกเจ็ดวันเลยนะครับเป็นไง11หกวันเลย11หกวันเลยนั่นน่ะตะกี้เจ้าว่าไงครับเนี่ยโอเลสโอเลสมา11หกวันเลยก็ต้วยยะจีดิโอเลสมาหมดไอ้เจ้าเบี้ยหก11มาเนี่ยหก11มาเนี่ยหก11มาရဲ့သူရဝင်းစပြီဟုတ်တယ်ကျွန်တော်တပည့်တွေမဟုတ်ပါဘူးကျွန်တော်ဆရာတွေပါအေးဟဲ့ချေကိုနေချက်ထူရတာဒို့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 အာလောအေးပလာဒါနဲ့တန့်စင်ထုံးပလာဒါနဲ့တန့်စင်ထုံးပလာဒါနဲ့တန်းတင်တို့တူတူဆိုရင် Friday နဲ့ငတဲ့နဲ့ဆော့ပြပါမယ်ပလာဒါတန်းတင်တို့ပိုင်၅ပြည့်နေကို Friday ငတဲ့ဆော့ပြပါမယ်နော်ပိုင်၅ပြည့်နေအောက်ကဟေးကောင်းပါလေခေါ်လိုက်လို့ကြောက်ချွရတာ
ုရန်ကအစီနဲ့တဲဖို့ရှိတာအဲကဘလူးလိုနဲ့ကြတော့ငါတဲနဲ့ကြတော့မကောင်းဗျဒေါ်ရာတော့တွက်ခတ်တာဆိုတော့စမတီကိုရန်ကအစီရန်ကအစီဆိုတာတန်းရပြောတာကဘလူးမပါဘူးဆိုရင်တော့ဆောက်ပြီးတော့နိုင်ဖိုက်တွေပဲပါထားတယ်ပဲပေါ့အဲကမ္ဘာနဲ့ငတဲ့နဲ့ကြတော့မကောင်းဘူး။ဒါသူကသူညီကိုလိုနေခဲ့တဲ့သူကြတော့ပွဲပြန်တယ်လို့မကောင်းဘူး။မန်လေးပွဲကတမုံဆိုးနဲ့လားတည်ထားပါတယ်ပွဲတွေကတော့ရှိပါတယ်ဗျ။အဲကိုကိုစမ်းညွန့်၃နဲ့တော့၃နဲ့ဟိုကဂျွန်ဆော့သားပိတ်ပိတ်နဲ့၃တော့ခဲ့တာပဲเนาะအဲ့တော့ကျွန်တော်ဂျွန်ဆော့သားပိတ်ဖွင့်တဲ့ပွဲအပိတ်ပွဲနှစ်ပွဲဆိုရင်သတိပေးပါပါကောင်းပြီအဲ့လိုပဲပြောရမှာပေါ့တူတာနဲ့ဖူးတဲ့နဲ့ဟုတ်တယ်တူတာနဲ့ဖူးတဲ့လို့လည်းဆော့မရအောင်เนาะအဲ့လိုပေါ့အဲ့ကြတော့မကောင်းဘူးပြောစံတယ်တော့အေးလဲမလာဂျွန်ဆော့ចောင်းလိုက်တမဆိုးတုံးနေဆိုမိုက်နေမမိုက်ဘူးကြအခုလောလောလေးဂျွန်ဆော့လည်းလင့်နေတယ်ကျွန်တော်ပါတယ်တဲ့လိုင်းတာအသုံးစင်ပြီးတော့လာမဖြစ်ဘူးကြားကိုဖုံးရင်မဖြစ်ဘူးကြားနေနေကျွန်တော်ဆိုင်ကပြင်နေပဲဖြစ်နေလို့တွဲမရအောင်ကြာယာယူပါအေးမျိုးလေးငတဲ့အတိပလာတာဆိုမျိုးလေးနဲ့ငတဲ့ကတော့တော့တွဲတယ်ဟိုတွဲမကစားဘူးတည်းကြနော်ပြောမရအောင်ပေါ့အေးແຕ່ຍາໂອເດລະມາງະໂຕນະມິນຍາຊင်းເສີດາມິນຍາວ່າແມ່ນີ້ແມ່ອເລມມານີ້ເດເດກົ້າມາດີວ່າດີကဲ point 11ကြော်ရတယ်။ကျွန်တော်ကျတော့မကောင်းသေးပါဘူးလို့။ညိုလင်းပါတဲ့11 point ပါဗျ။မင်းကိုတော့စိတ်ကျက်လောက်ပြီ။ဟုတ်တော့ပြီ။ဟေဟုတ်ပါဘူးနောက်တစ်ခါတော့ဟုတ်ပါဘူးဟုတ်ပါဘူး quite level ဘယ်လိုလဲလက်ပြေမြေကြီးဟင်ဘယ်မိခိုင်တယ်လက်ကြီးဘယ်လိုလဲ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 ဘယ်လိုအဒီပလာရာတန်းစင်ကုန်နဲ့ Friday ကျော်စောတဲ့ပါစာတပွဲတဲ့ဘလော့တပွဲဆိုဖြစ်လောက်တယ်ငါးပြီရှင်အဲအဲ့လိုဆိုလည်းမဆိုးပါဘူးလာလို့ရပါတယ်လာပြီပါအေးကဲဒီ point ပါဗျာခံစားမဲ့မရမချင်းမနိုင်ဘူးတော့နောက်နေပြီတဲ့ကြောက်စောရတော့ဟုတ်ပါတယ်ဒီ point ပါဗျာဟိုးမင်းကလည်းဘာလုပ်လဲဘာဖြစ်ဒီဘက်ဒီဘက်ဘာလို့ကငါဝင်နေလဲ15မိနစ်မရမချင်းမနိုင်ဘူးတော့ဟေးတွန်းတော့ဟုတ်ကဲ့ပါဗျာဗျာ
ပြီးတော့ပါပြီးတော့ပါနော်ကဲအခုဆိုရင်တော့ဂျွန်စောနဲ့ကျောင်းတိုက်ကတော့အောက်ကနေပြီးတော့နိုင်တော့ပါတယ်အောက်ကနေပြီးတော့ယုံရင်ယုံရင်ယုံရင်နဲ့နိုင်တော့ပါတယ်ယုံနိုင်အောင်ပါအားလုံးပဲတလောက်ပါပဲဗျာကျွန်တော်ဒုသက်တာပါလေကျွန်တော်ဒုသက်တာပါဗျာကျွန်တော်ဒုသက်တာပါဗျာဆက်ရပါတယ်ဒါပေမဲ့ပွဲကတော့ဆင်လာမယ်တော့မှပြန်ကလာနိုင်တယ်ကဲအားလုံးပဲတလောက်ပါဗျာအားလုံးပဲကျေးဇူးပါ